Okay, မင်္ဂလာပါကျွန်တော်တို့ဒီ Forex for Financial Freedom series ကနေပြန်လည်ကြိုဆိုပါရစေဒီတစ်ခေါက်တော့ episode 3ပေါ့နော်ဆိုတော့ episode 3ကတော့ကျွန်တော်တို့ technical analysis ပိုင်းနေစပြီးကျွန်တော်ပြောရမှာပေါ့ဆိုတော့ကျွန်တော်ဒီမှာတစ်ခုကြိုပြီးတော့ပြောထားချင်တာတော့ကျွန်တော်တို့ဒီ education ပိုင်းတွေကိုအခုလိုမျိုးအခမဲ့မျှဝေတာက just for educational purpose ဖြစ်ပါတယ်ကျွန်တော်တို့အနေနဲ့ trade ဖို့အတွက်ကိုဟိုတိုက်တွန်းတွေးဆောင်နေတာမျိုးမရှိပါဘူးအဲ့တော့do your own research ပါ everything ကကိုယ့်ရဲ့ risk ပေါ်မှာပဲ motive ပါတယ်အဲ့တော့financial advice မဟုတ်ပါဘူးเนาะဆိုတော့ဒါလည်းဟိုကြိုပြီးတော့ warning ပေးထားတာပါ okay ဆိုတော့ကျွန်တော်တို့broker introduction လေးပြီးလို့ရှိရင်ကျွန်တော်တို့ဒီ technical analysis ပိုင်းနေစရအောင်เนาะမြန်မာနိုင်ငံပြင်ပမှာ forex crypto trade ချင်တဲ့ trader တွေအတွက်အကောင်းဆုံး broker ကတော့ Exness ဖြစ်ပါတယ်ဒေါ်လာ25ဒေါ်လာကနေပြီးတော့ account ဆောင်ဖွင့်လို့ရတယ် spread ကတည်ငြိမ်မှုရှိရယ် raw spread account လို့ spread အရင်နဲ့ account မျိုးစားရရှိရယ်customer service လည်းကောင်းတယ်အကောင်းဆုံးကငွေသွင်းငွေထုတ်မိနစ်ပိုင်းတွင်လုပ်လို့ရတဲ့ instant payout စနစ်ဖြစ်ပါတယ်။ဒါပေမဲ့ကသေးဘူး Exness account ကိုကျွန်တော်လင်ကဖွင့်ထားတဲ့မိတ်ဆွေများအတွက် BNB education channel ကိုအခမဲ့ဝင်ရောက်ဖွင့်နေပေးထားပါသေးတယ်။ဒါကြောင့်အခုပဲ description ထဲက link ကိုနှိပ်ပြီး Exness မှာ account ဖွင့်လိုက်ပါ။ Okay အဲ့တော့ကျွန်တော်တို့technical traders နဲ့ SMC ICD price action trader ပဲဆိုပါတော့။အမှန်ကတော့ SMC ရဲ့ ICD ရဲ့ price action ကမတူဘူးဆိုပြီးခွဲပြောလေးရတယ်မတူဘူးလို့ပြောလေးရတယ်ပေါ့နော်နီးစပ်ပါတယ်လို့ပြောလေးရတယ်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်တို့ကဒါကိုကျွန်တော် group တစ်ခုတည်းထည့်လိုက်တာပေါ့နော်ဆိုတော့ဒါမှမဟုတ် technical traders နဲ့ဟိုဘက်က others နဲ့ပေါ့နော်အဲ့လိုပြောလို့ရတယ်ပေါ့ဆိုတော့ဘာကွာလဲဆိုတော့တကယ်ဘာမှမကွာဘူး technical traders တွေကကျွန်တော်တို့ဒီ candle formations တွေကြည့်ရယ် pattern formation တွေကြည့်ရယ်နောက် support resistance zone တွေပါရှာတယ်နောက် indicators တွေသုံးတယ်နောက် Fibonacci retracement နဲ့ extension တွေအဲ့ဒါမျိုးတွေသုံးတယ်ဆိုတော့ technical ဓမ္မတွေကအဓိကပြ pattern နဲ့ဒီကျွန်တော်တို့ဒီချက်ပေါ်မှာမြင်နေရတဲ့ဒီဟာတွေကိုဆိုတော့သုံးပြီးတော့မှ trade တာပုံများတယ်နောက် indicators တွေသုံးတာပုံများတယ်ပေါ့နော်ဆိုတော့ technical traders တွေရဲ့အပိုင်းပေါ့ဆိုတော့နောက်SMC ICD ဘာညာ trader တွေကကျွန်တော်အများစုကကျွန်တော်တို့ဒီ indicator အရင်မသုံးတော့ဆိုတာတချို့တွေတော့သုံးတယ်တချို့သုံးတယ်ဘယ်လိုဟာမျိုးသုံးလဲဆိုလို့ရှိရင်တို့ရဲ့ SMC နဲ့ ICD ကို support ပေးမယ်ဟာမျိုးမှာ trade session ရှာတဲ့ဟာမျိုးဒါမျိုးတွေတော့သုံးသေးတယ်ဒါပေမဲ့အလုံး indicator အရင် rely မလုပ်တော့တဲ့ဘိုင်းပေါ့နော်ဆိုတော့သူတို့ကျတော့ဘာတွေထွက်ရဆိုလို့ရှိရင် liquidity draws တွေ fair value gaps တွေနော်ပြီး order blocks တွေရှာတယ်နောက် key zones တွေရှာပြီးတော့မှ trade တယ် daily bias ရှိမယ်ဒီနေ့ဘာလုပ်လဲ price movement တို့နောက်ကျွန်တော် market structure ဒါတွေရှိမယ်ဆိုတော့ဒါတွေအကုန်လုံး SMC နဲ့ ICD နဲ့ဒီ price action pattern supply demand ရှာတာပေါ့အဲ့လိုမျိုးတွားတာပေါ့နော်ဆိုတော့ကျွန်တော်ဒီမှာတော့ကျွန်တော်ကဒီ series မှာဒီရှေ့ဘက်က technical traders တဲ့အပိုင်းကိုပဲအဓိကဦးစားပေးပြီးကျွန်တော်ပြောဖို့ပေါ့နော်ကျွန်တော်စီစဉ်ထားတယ်SMC နဲ့ ICD ဘိုင်းကတော့ကျွန်တော်တို့ကျွန်တော်ကို one book ပဲ channel မှာလည်းရှိတယ်ပေါ့နော်တွားကြည့်လို့တော့ရတယ်ပေါ့နော်ဆိုတော့ SMC သူ့ရဲ့တင်တန်းကြီးတစ်ခုလုံးသူ free တင်ထားပေးရဆိုတော့အရင်ကောင်းတဲ့တင်တန်းဆိုတော့အဲ့ဒါလေးတွားကြည့်လို့ရတယ်နော်ဆိုတော့လောလောဆယ်တော့ကျွန်တော်ကရှေ့ဘက်က technical ဘိုင်းကိုဦးစားပေးပြီးပြောပါမယ်Okay တော့အရင်ဆုံးဘာမှမပြောခင် OHLC လို့ခေါ်တဲ့ Open High Low Close အကြောင်းပြောဆို candle တစ်ချောင်းကိုကျွန်တော်လေ့လာတဲ့အချိန်မှာဒီ OHLC ကအရေးကြီးတယ်ဆိုတော့ရှေ့ဘက်က candle ကကျွန်တော်တို့ဒါ bullish candle ဖြစ်တယ် bull candle ပေါ့နော် bullish candle နောက်ဘက်ကအနီရောင် candle က bearish candle ဖြစ်မယ်နော်ဆိုတော့ bullish ဆိုတော့ဒါအထက်ကိုတက်တဲ့ candle bearish ဆိုတော့အောက်ကိုဆင်းတဲ့ candle Okay အဲ့တော့တော်ကြည့်ရအောင် OHLC ဆိုတာဘာလဲဆိုလို့ရှိရင်ရှေ့ကဘူးကန်တယ်မှာ open ရှိရယ်ဒီနေရာမှာ open ရှိရယ်ကန်တယ်ကဒီ price မှာစပြီးဖွင့်တာဖြစ်တယ်ပြီးရင် तू ကအဲ့ကန်တယ်ချောင်းလုံးရဲ့တက်တန်းမှာထားတော့ဒီကန်တယ်ဒီ15 minute 15 minute ကန်တယ်ဆိုလို့ရှိရင်ဒါ15 minute ကန်တယ်အတွင်းတက်တန်းအတွင်းမှာ तू ကအနိုင်ဆုံး point အနေနဲ့ဒီ lowest point ဒီနေရာကို तू ကြာခဲ့တယ်အမြင့်ဆုံး point အနေနဲ့ highest point ဒီနေရာအထိသူရောက်ခဲ့တယ်ဈေးတန်းအဲ့ဒီရောက်ခဲ့ပြီးတော့မှဒီမှာပြန်ပိတ်သွားတယ်အဲ့တော့ open ထက် close ကပုံမြင့်တဲ့အတွက်ကြောင့်မလို့သူဒီ bullish candle ဖြစ်လာတယ်နော် bullish candle ဖြစ်လာတယ်ဘာလို့ဒီမှာဖွင့်ပြီးဒီမှာပိတ်တာဖြစ်တဲ့အတွက် okay အဲ့တော့ OHLC ဆိုတာအဲ့ဒါကိုပြောတာ open high low close okay ဒီဘက်က bearish candle ကိုကြည့်နေအဲ့တိုင်းပဲ open high low close အဲ့တော့သူကြတော့ bearish ဖြစ်တဲ့အတွက်ကြောင့်မလို့သူကစဖွင့်တဲ့နေရာအပေါ်မှာရှိနေတယ်ဒီမှာ open နဲ့ပြီးတော့အဲ့ဒီ candle ရဲ့တက်တန်းတစ်ချောင်းအတွင်းမှာ highest point ဒီကိုရောက်ခဲ့တယ် lowest point ဒီထိဆင်းခဲ့တယ်နောက်ဆုံးပိတ်တဲ့အချိန်မှာဒီ close ကိုလာပိတ်သွားတယ်ဆိုတော့အဲ့ဒါမှမဟုတ်သူဒီ
စဖွင့်တဲ့ဈေးတန်းအပေါ်မှာရှိပြီးတော့ပိတ်တဲ့ဈေးတန်းအောက်မှာရှိတဲ့အတွက်ကြောင့်မလို့bearish candle ဖြစ်နေ okay ဒါကကျွန်တော်တို့ OHLC ကြောင့်အဲ့တော့ဒါကိုသိထားခြင်းကျွန်တော်တို့ဘယ်လိုမျိုးကြည့်လို့ရတယ်ဆိုလို့ရှိရင်ဒီ candle ဒီ bullish candle ဖြစ်တယ်အဲ့အတွင်းမှာ price ဒီဘယ်လိုရွေ့သွားခဲ့တယ်အစဖွင့်တဲ့အချိန်ကဒီကစဖွင့်ခဲ့တယ်ပြီးတော့မှအောက်ကိုအရင်ဆင်းပြီးတော့မှဟိုး body တက်ချသွားပြီးတော့မှဒီမှာပြန်ပိတ်တာဒါမျိုးကျွန်တော်တို့ story လေးတွေ live စဉ်းစားလို့ရတယ် okay အဲ့တော့အဲ့ story စဉ်းစားတဲ့အချိန်မှာကျွန်တော်တို့ဘာနဲ့တွားပြီးတော့တိုက်စစ်လို့ရတယ်ဆို time frame နဲ့စစ်လို့ရတယ် okay ဆိုတော့ဒီမှာ example ကြည့်ဒါ daily candle တစ်ချောင်းပေါ့ဒီမှာဒါဆိုလို့ရှိရင်ခုနက OHLC ရဆိုရင်ဒီကောင်က bullish candle ဖြစ်တဲ့အတွက် open ကဒီနေရာမှာရှိမယ် lowest point ဒီအထိဆင်းခဲ့ highest point ဒီအထိရောက်ခဲ့เนาะပြီးရင်ဒီမှာပြန်ပိတ်သွားတယ်ဒါကကျွန်တော်တို့ daily candle တစ်ချောင်းလေးကိုကြည့်လိုက်တာပေါ့ okay အဲ့ဒါကိုကျွန်တော်တို့ကထား1 hour candle တွေအနေနဲ့ဒါကျွန်တော် example ပဲကျွန်တော်ဆွဲထားတာပေါ့နော်တကယ်ကိုယ့်အကူရှောက်ဆွဲထားတာပါတကယ်တော့တကယ်အပြင် market မဟုတ်ဘူး screenshot မဟုတ်ဘူးအဲ့တော့ဖြစ်နိုင်ရည်ရှိတဲ့ပုံစံမျိုးဒါမျိုးဖြစ်မလားဘူးဆွဲကြည့်အောင်1 hour ဒါ1 hour candle တွေပေါ့ဆိုတော့ daily candle ဒီချောင်းဒီလိုပြောရတဲ့ story ထဲမှာ daily ထဲမှာ1 hour ကိုဆင်းလိုက်လို့ရှိရင်ကျွန်တော်ဒီလိုဖြစ်တယ်ဆိုတော့ရင်တော့သူကစောက်ဖွင့်တယ်ဒီနေရာမှာစောက်ဖွင့်တယ်ဖွင့်ပြီးတော့မှဆိုသူတက်သွားတယ်နည်းနည်းလေးပြန်ပြီး retrace back ပြန်တဲ့ခါရှိမှပြီးရင်ဆက်တက်ဟိုးထိပ်ကိုရောက်တယ်ဒါ highest point ကိုရောက်သွားအဲ့လေပြီးတော့ဝီးဆိုပြီးတော့ညီချောင်းနဲ့ဆွဲချလိုက်တော့ဟိုးအထိရောက်ဟိုးအောက်ထိရောက် lowest point ထိရောက်ဆွဲလိုက်တယ်ပြီးတော့မှပြန်တက်လာပြီးတော့မှအရင် open ရဲ့အပေါ်ကျော်ပြီးတော့ပိတ်တယ်ဒါဖြစ်နေရှိတဲ့ပုံစံမျိုးပေါ့ဒါမှမဟုတ်သူ့ရဲ့ inverse ဆိုလို့ရှိရင်အရင်ဆုံးစဖွင့်တယ်ဖွင့်ပြီးတော့မှအရင်ဆုံးအောက်ကိုဆင်းပြီးအပေါ်တက်စောင့်တက်ပြီးတော့မှပြန်ပိတ်တာလည်းဖြစ်အောင်ဖြစ်နော်ပြောလို့မရဆိုတော့ဒါကdaily candle ကိုဒီလိုကြည့်လိုက်တဲ့အခါကျရင်ဒီလို story ကိုတွေ့ရတယ် okay အဲ့တော့ time frame နဲ့ပတ်သက်လို့ကျွန်တော်တို့က time frame မှာကျွန်တော်ဘယ်လိုလုပ်လဲဆိုလို့ရှိရင် daily ထားတော့ဒီနေ့ကကျွန်တော်တို့အတက်နေ့ပေါ့နော် bullish နေ့ဆိုပြီးကျွန်တော်တို့တွေးမိဟိုကိုယ့်ရဲ့ bias ကရှိတယ်ဆိုလို့ရှိရင်ကျွန်တော်တို့လောင်းမှုပဲဝယ်ဖို့ပဲကျွန်တော်တို့အချောင်းပဲဘာမှဝယ်မလဲအောက်နားမှာဝယ်မှာပဲအဲ့လိုပုံစံမျိုးကျွန်တော်စဉ်းစားလို့ရအောင်ကျွန်တော်ဒီ time frame ကိုအပေါ်ကခွာကြည့်ရအောင် daily ကိုကြည့်ရပြီးတော့1 hour ကိုကြည့်အဲ့လိုမျိုးလုပ်ကြရပြန်နော် trader တော်များများ okay ဟုတ်ပြီအဲ့တော့ popular ဖြစ်တဲ့ time frame တွေကဘာလဲဆိုလို့ရှိရင်ဒီမှာW1 ဒါ 1 week ပေါ့နော် candle တစ်ချောင်းကိုတစ်ပတ်ကြာနော်ဒါ long term ကိုကြည့်တဲ့ဟာမျိုးတခါတလေမှာတချို့တွေဆို monthly candle တွေပါကြည့်ရတယ်ဒါပေမဲ့ကျွန်တော် monthly သိကြည့်လို့မရှိဘူး monthly ကဒါဝေးလို့နော်ဆိုတော့weekly candle ကိုကြည့်ပြီးတော့ long term trend ကိုရှာကြတယ် daily time frame မှာလည်းကြည့်ပြီးတော့ daily time frame မှာ long term trend ရှာရင်ရှာတယ်ဒါမှမဟုတ် daily time frame မှာဒီနေ့ဘာလုပ်မှာလဲဆိုတော့ daily balance ကိုရှာရမျိုးရှိရယ်နောက် H1 တနာရီ candle ရှိမယ်တချို့တွေလည်း30 minutes မိနစ်30 candle တွေမှာကြည့်ရယ်ကျွန်တော်သိကြည့်လို့မရှိဘူး H1 ရှိရယ်နောက်15 minute time frame သုံးကြရယ်နောက်1 minute ပေါ့နော်5 minute လည်းသုံးတဲ့လူရှိပါတယ်ဒါပေမဲ့ကျွန်တော်သုံးနေကြဟာပေါ့နော်ချို့ရ5 minute သုံးပေါ့နော်အဲ့တော့ W1 D1 H1 15 minute 1 minute ဒါတွေကကျွန်တော်တို့ popular ဖြစ်တဲ့ကျွန်တော်တို့ဒီ time frame တွေဖြစ်တယ် okay တော့ကျွန်တော်တို့ trade တွေဘယ်အချိန်မှာဝင်လေးရှိကြလဲပေါ့ကျွန်တော်ရှေ့ကဗီဒီယိုတစ်ခုမှပြောခဲ့တယ်လို့ပဲကျွန်တော်တို့ဒီ trading windows တွေရှိရယ် ICT မှာဆိုရင် KA ဇုံဆိုတာမျိုးရှိမှာပေါ့နော်ဆိုတော့တော်တော်များကျွန်တော်တို့တည့်ရတော်တော်များ London နဲ့ New York မှာ trade တာများတယ်ဆိုတော့ London မှာဆိုရင်ကျွန်တော်တို့မြန်မာအချိန်နဲ့ကြည့်မယ်ဆိုလို့ရှိရင်နေ့ကင်း7ခွဲနော်ဒါပေမဲ့အဲ့မှာကျွန်တော်တို့ကတစ်ချက်သတိထားမှာတခုရှိတယ် daylight saving time ပေါ့ကျွန်တော်တို့တနာရီရှေ့တိုးတနာရီနောက်ဆုတ်ဖြစ်သွားတဲ့ daylight saving time ဖြစ်တဲ့အချိန်တွေမှာဆိုရင်အချိန်ကိုမြန်မာအချိန်နဲ့ adjust ပြန်လုပ်ရတယ်ဆိုတော့ဒါကိုအသေးမှတ်မထားပါနဲ့ daylight saving time ကိုကြည့်ပြီးတော့မှရှေ့နောက်ပြန်ပြီးတော့adjust လုပ်ဖို့စဉ်းစားပါတော့ market movement ကတိတာပါ London ဖွင့်သွားပြီဆိုရင်ဘုံဆိုပြီးချက်ချင်းပြောင်းလဲသွားတာမျိုးရှိတယ်အဲ့တော့ကျွန်တော်က London ဖွင့်တဲ့အချိန်ပြီးရင် London နေ့တစ်ဝက်ထမင်းစားတဲ့အချိန်ပြီးရင် New York နဲ့ London နဲ့ overlap ဖြစ်တဲ့အချိန်အဲ့ည8ခွဲကနေ10ခွဲလောက်ထိNew York ကဖွင့်လာပြီ London မပိတ်သေးဘူးဆိုတဲ့အချိန်เนาะဆိုတော့အဲ့ဒီအချိန်တွေမှာကျွန်တော်ထွေးကြတာများတယ်ဆိုတော့ဒါကလည်းကျွန်တော် personal preference နဲ့ကျွန်တော်တို့ဒီကိုယ့်ရဲ့ဒီတကယ်ချင်းမိတ်ဆွေတွေ trade တဲ့လူတွေတော်တော်များများသုံးကြတဲ့ time frame ကိုပြောတာပါတချို့ကျတော့လည်း Asian ထဲမှာဝင်ပြီးတော့ trade တာလည်းရှိကောင်းရှိပြောလို့မရဘူးပေါ့နော်ဆိုတော့ကိုယ့်ရဲ့ personal preference နဲ့တွားတာဖြစ်တယ်ဒါပေမဲ့ Asian ကတော့တော်တော်များများမ trade သင့်ဘူးလို့ပြောကြတယ်ဘာလို့လဲဆိုတော့ liquidity မရှိလို့ဘယ်သူမှအဲ့ထဲမှာ volume မရှိဘူးပေါ့နော် trade လုပ်မနေဘူးပေါ့ London နဲ့ New York နဲ့လှုပ်တဲ့အချိန်ကြတော့မှာပဲ trade ကပို့ပြီးတွားတာပေါ့အဲ့လိုမျိုးပုံစံမျိုးတွားတာเนาะ okay ဟုတ်ပြီ
အဲ့တော့ဒါကတော့ကျွန်တော်အရှိမအခြေခံလေးရောအဲ့တော့ကျွန်တော်စပြီးတော့အခု candle formation အကြောင်းပြောတော့ candle formation မှာကျွန်တော်ဒီနေ့ကျွန်တော် candle 3မျိုးပေါ့နော်ကျွန်တော်3မျိုးပြဖို့စီစဉ်ထားတယ်ပထမတစ်မျိုးက hammer နဲ့ shooting star okay so hammer နဲ့ shooting star ဆိုဘယ်လိုမျိုးလဲဆိုလို့ရှိရင်ဒီမှာသူ့ရဲ့ဒီ candle ရဲ့ပုံစံကဒီလိုပုံစံဖြစ်တယ်အဲ့တော့ဒါကခုနက OHLC ရဆိုလို့ရှိရင်open ရှိမယ်ဒီမှာ close ရှိမယ်အပေါ်က high အောက်က low ပေါ့နော်အဲ့တော့သူ့ရဲ့ story ကဘယ်လိုလဲဆိုလို့ရှိရင်ဒီ candle ကိုစဖွင့်တဲ့အချိန်မှာသူကဖွင့်တယ်ပြီးလဲပြီးတော့ဈေးကိုဆွဲချဖို့ကြိုးစားတယ်အောက်ထိဆွဲချဖို့ကြိုးစားတယ်မအောင်မြင်ခဲ့ဘူးမအောင်မြင်ခဲ့ပဲနဲ့အပေါ်ကိုပြန်တက်သွားပြီးတော့အပေါ်မှာပိတ်ခဲ့တာအဲ့ပုံစံဒါအဲ့တော့ဒီဘက်က shooting star ကလည်းအဲ့လိုပဲ shooting star ကလည်းစဖွင့်တော့ဒီအပေါ်မှာဖွင့်တယ်ပြီးလဲပြီးတော့ဆွဲတက်ဖို့ကြိုးစားတယ်ဟိုးဒီရအောင်ဆွဲတက်ခဲ့ဒါပေမဲ့အဲ့ candle အတွင်းမှာဆွဲတက်လို့မအောင်မြင်ခဲ့ဘူးပြန်ကျသွားပြီးတော့ဟိုအောက်မှာတော့ပြန်ပေးရတယ်ဆိုတော့ဒါဒီသူ့ရဲ့ story အဲ့တော့ကျွန်တော်တို့ဒီ candle story ကိုကြည့်ပြီးတော့လို့ရှိရင် okay သူဒီအပေါ်တက်ဟိုအောက်ကိုဆွဲချဖို့ကြိုးစားတယ်ဒါပေမဲ့မရတဲ့အတွက်ကြောင့်အပေါ်ကနိုင်သွားတယ်အပေါ်ပြန်တက်မယ်လို့ကျွန်တော်ယူဆတာအဲ့လိုပဲအောက်ကိုဆွဲချဖို့အပေါ်တက်ဖို့ကြိုးစားတယ်ဒါပေမဲ့မရခဲ့လို့အောက်ကိုဆွဲချသွားတယ်ဆိုတော့အောက်ကိုဆင်းမယ်လို့ကျွန်တော်စဉ်းစားတယ် okay အဲ့တော့ Exness screenshot လေးကြည့်မယ်ဆိုတော့ဒါကကျွန်တော် screenshot ရိုက်ထားတာပေါ့နော်ဆိုတော့ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒါဒီကျွန်တော်တို့ shooting star ဒီဘက်ကအောက်က hammer အဲ့မျိုးဒီလိုမျိုးခေါင်းလေးရှည်နေတဲ့ hammer မျိုးဆိုတိတ်မကောင်းခုနကကျွန်တော် example မှာပါတယ်ခေါင်းတူတဲ့ဒါမှမဟုတ်ခေါင်းလုံးဝမရှိသလောက်ဖြစ်နေတဲ့ hammer မျိုးဆိုပိုကောင်းတာပေါ့နော်ဆိုတော့ဒါက example candle လေးဖြစ်တယ်အဲ့တော့ဒီ candle က reversal candle ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီနေရာမှာဒါပေါ်ပြီးသွားရင်သူကအောက်ကိုတစ်ခါလေးပြန်ဆင်းမယ်လို့ပြောလို့ရတယ်ဒါပေမဲ့ candle ပေါ်တိုင်းဆင်းတာမဟုတ်ဘူးဒီမှာဆိုကြည့်ဒီသူ့ရဲ့ဘေးမှာဒီ hammer ရဲ့ဘေးမှာ shooting star တစ်ခုရှိတယ်ဒါပေမဲ့မစင်တက်သွားဆိုတော့ candle ပေါ်တိုင်းဆင်တာမဟုတ်ပါဘူးเนาะဟောတခြား factor တွေအများကြီးရှိတယ် candle ပေါ်မှာပဲမူတည်ပြီးထွေးလို့မရဘူးเนาะဟုတ်ပြီအဲ့ဒါကပထမ candle formation ပေါ့ဒုတိယ candle formation ကျတော့ pin bar ဆိုတော့ခုနကအတိုင်းပဲခုနက story အတိုင်းပဲဒါပေမဲ့ तू ကကျတော့ body လေးတစ်သေးလေးပဲရှိတယ်အခုဒီမှာဆိုရင်ရှေ့ရဒီ bullish pin bar ကိုကြည့်မယ်ဆိုလို့ရှိရင်ခုနကအတိုင်းပဲအောက်ကိုဆွဲချဖို့ကြိုးစားမအောင်မြင်ဘူးဒါပေမဲ့ body တစ်သေးလေးနဲ့ပိတ်တယ်ဒီဘက်ကပင်ပါလဲလို့ပဲကျွန်တော်တို့ဒီတာ bearish pin bar အဲ့လိုပဲအပေါ်တက်ဖို့ကြိုးစားရဲမရအောင်အောက်မှာတက်တက်လေးနဲ့ပိတ်တယ်ဆိုတော့ဒါဒီ pin bar အဲ့တော့ခုနကနဲ့ပုံစံတူတူပဲ story လဲတူတူပဲเนาะဆိုတော့ example ကြည့်မယ်ဆိုရင်ဒီမှာဒါဆို pin bar ကျွန်တော်ဒါပြောလို့ရှိရင်ဒီ candle ကဒါကကျွန်တော်ဒီအဖြူကအမှန်တကယ် bullish ဆိုတော့ bullish ဖြစ်နေတဲ့ကောင်ဒါပေမဲ့အောက်ကိုဆွဲချထားเนาะဒီမှာဆိုလို့ပဲဒါကကျတော့ပြောလို့ဒါလည်း bullish ပဲဒါပေမဲ့သူကအပေါ်တက်တယ် bullish ပြန်ပါနော်အောက်ကနေပေါ်တက်သွားဒီကောင်အပေါ်ကနေအောက်ကိုဆွဲချသွားနော် okay အဲ့တော့ဒါ shooting star နဲ့ကျွန်တော်တို့ဒီ hammer နဲ့နောက် pin bar နဲ့ okay နောက်ထပ်အသုံးများတဲ့ candle formation တခုကကျတော့ anchoring ဖြစ်တယ် anchoring ကတော့ဒီလိုပုံစံ anchoring ကတော့ကျွန်တော်တို့ဒီ candle formation အတွက်နှစ်ခုပါအရှိနဲ့နောက်ပေါ့နော်ဆိုတော့ပထမ candle ကဒါကကျွန်တော်တို့ဒါ bearish candle ဒုတိယကန်တဲ့အကြီးဟာပထမကန်တဲ့အုပ်ပြီးအပေါ်ကိုတက်သွားတယ်ဒါက bullish ပေါ့နော်အဲ့တော့ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်သူ story ရဲ့တစ်မျိုးခုနကပင်မာတို့ shooting star hammer တို့နဲ့ story နည်းနည်းဆင်မယ်သူလဲအဲ့တော့အရှိက bear တွေကကျွန်တော်ဒီ bearish ဖြစ်တဲ့ရောင်းတဲ့လူတွေကဒီလိုမျိုးဆွဲချစေကိုဒါပေမဲ့မနိုင်မနဲ့ဒုတိယကန်တွေမှာ bull တွေပြန်နိုင်သွားတယ် okay အောက်ကနေအပေါ်ကိုတက်ချသွားတယ်အဲ့တော့ဒါဒီပြီးရင် bullish ဖြစ်တော့မယ်လို့ကျွန်တော်တို့ဆိုလိုတာဒီဘက်ကပုံစံအတူတူပဲဒီမှာသူကအရှိကဒီတက်ဖို့ကြိုးစားခဲ့တယ်မနိုင်မဲနဲ့နောက်မှာအနီရောင်းနဲ့ဆင်ချသွားတယ်ဒါဒီ bearish ဖြစ်တယ်ဆိုတော့ bullish anchoring နဲ့ bearish anchoring okay အဲ့တော့ example ကြည့်မယ်အဲ့တော့ဒီမှာကြည့်မယ်ဆိုလို့ရှိရင်ဒါဒီမှာဒီလိုပဲအောက်ကိုဆင်းလာတယ်ဒီမှာ anchoring ဖြစ်သွားတယ်ပြီးရင်ပြန်တက်သွားတယ် okay အဲ့လိုပဲအောက်ကနေပေါ်တက်လာတယ် anchoring ဖြစ်တယ်ပြန်ဆင်းတယ်အဲ့တော့ wick တွေပါတာမျိုးတွေရှိတယ်ဒီမှာ wick တွေပါတယ်ဒီမှာဆို wick နည်းနည်းထွက်နေအပြင်တော့ဒါမျိုးတွေရှိတယ်ဆိုတော့ဒါက variation တွေပေါ့အဲ့တော့ဒီ detail တော့ကျွန်တော်မပြောတော့ဒါပေမဲ့ဒါကခုနပြောရဲ anchor ပဲအဲ့တော့ကျွန်တော်ကဒီ candle formation တွေကိုကျွန်တော်ကတူ့ကြီးပဲတုံးလို့မရပါဘူးเนาะကျွန်တော်ထပ်ပြော candle formation candle တခုရပြီတွေ့ပြီ anchor တွေ့ပြီစုပ်ပြီးတော့ဝယ်လို့မရဘူးစုပ်ဝယ်လို့ရှိရင်ရှုံးပါတယ်ဒီမှာဆိုလို့ရှိရင်ဒီမှာကြည့်လိုက်လို့ရှိရင်ဒီအရှိမှာ bearish anchoring ရှိရယ် bearish anchoring တခုရှိရယ်ကွာငါတို့ဈေးကြတော့မရောက်မိဟာဆိုလို့ဆွေးရောင်းလို့မရဘူး
ကြောက်ပါလိမ့်မယ်ဒီမှာလေပြန်တက်သွားအဲ့တူဟာเนาะဆိုတော့အဲ့ဒါဒီကျွန်တော်တို့သတိထားမှချက် candle formation တစ်ခုနဲ့လုံးဝထွေးလို့မရအောင်ကျန်တဲ့ factors တွေပါမယ်အဲ့တော့ကျွန်တော်တို့ next video ကြာလို့ရှိရင်ကျွန်တော် pattern တွေအကြောင်းကိုပြောပြပေးမယ်ဆိုတော့ဒီထိကြည့်ပြီးတော့ကျေးဇူးအများကြီးတင်ပါတယ်အဲ့တော့ကျွန်တော်တို့broker လိုအပ်ခဲ့လို့ရှိရင်တော့ကျွန်တော်တို့ဒီ Exness ကနေ account ဖွင့်လို့ရပါတယ်ကျွန်တော်စီမှာ self account လည်းဖွင့်လို့ရတယ် self account ဆိုတာဟိုမြန်မာနိုင်ငံကိုပိတ်ထားတဲ့ကျွန်တော်မြန်မာနိုင်ငံကလူတွေ Exness နဲ့ထွက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်အောက်ကနေပြီးတော့ကျွန်တော် account အခွဲဖွင့်ပေးလို့ရတယ်ပေါ့နော်ငွေသွင်းငွေထုတ်ကျွန်တော်လုပ်ပေးမယ်အဲ့အတွက်ကျွန်တော်ကဘာသွင်းမြရလဲဆိုလို့ရှိရင်မိတ်ဆွေတို့ trade တဲ့အတွက်ကြောင့်မို့လို့ trading volume ရဲ့percentage ထဲကတခုကို Exness ကကျွန်တော်ပြန်ပြီးတော့ကျွန်တော်က free လုပ်ပေးလို့ရတယ်မိတ်ဆွေတို့စီက percentage ရမှမျိုးနဲ့ကျွန်တော်လုပ်ပေးလို့ရတယ်ကျွန်တော်တက်လည်းအဆင်ပြေတယ်မိတ်ဆွေတက်လည်းအဆင်ပြေတယ် Exness အတွက်လည်းအဆင်ပြေတယ်သုံးလည်းအဆင်ပြေတဲ့ season ပေါ့နော်ဆိုတော့အဲ့ဒါလေးလိုချင်တယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ channel ထဲမှာ Telegram channel ထဲမှာပြောထားတာရှိပါတယ်တွားကြည့်လို့ရပါတယ်เนาะဆိုတော့ကျေးဇူးများတင်ပါတယ်ကျွန်တော် next video မှာပြန်တွေ့မယ်เนาะ